ဒီကျနိုင်ငံဆိုင်တိုင်းကျွန်းဆွဲမှာရုရှားမက်ထရိုဂျက်လေယာဉ်တစ်စီးပြတ်ကျခဲ့ပြီးလူနေရာကျော်သေဆုံးခဲ့ရတဲ့ဖြစ်ရွတ်တနည်းပြအမေဘွယ်အခမ်းအနားကျင်းပခဲ့လို့သိရပါတယ်ပင်လယ်နီအပန်းဖြစ်မြို့ဖြစ်တဲ့ရှန်နေရှိမှာကျင်းပခဲ့တဲ့အဲ့ဒီအခမ်းအနားကိုအီဂျစ်လေကြောင်းပို့ဆောင်ရေးဝန်ကြီးနဲ့ရုရှားတပ်အမတ်တို့လည်းတက်ရောက်ခဲ့လို့သိရပါတယ်အီဂျစ်လေကြောင်းပို့
Rashalita Metrojet, Kisit Met 9268 Ha, Natasangagune, Autobala Tonsa Tayenica, Pianta, Nasset Limini Jama, Piazza Girapi, Lubane and Nasetli Ute Songiavare, Erili, Piazza Mune Patabi, Eje Achisa, IS Apue Garo, Dure, Letter Piatello, Top of Yozagivare, Natasangagune, Nuemala Sakunianica, Rasha Tamra, Valadima Putine, Songsan Yemuriha, Erili, Moma, Pompa Lagea, Piatello, Piozagabi, Atampa Takai to Rigoro, Let up Yan Takai Toma. ကျေကျေလို့ခရီးပြပြကြတာပါတယ်။အစ်ချက်အစိုးရကအဲ့ဒီပြည်နယ်ပတ်သက်ပြီးတရားဝင်သတင်းထုတ်ပြန်ခြင်းမရှိသေးပေမဲ့လည်းသမ္မတအတောဖာတာ SCC ကတော့အဲ့ဒီလေဟာအစံဖက်တိုက်ခိုက်မှုကြောင့်ပြတ်ကျခဲ့တာဖြစ်တယ်လို့ဝန်ခံပြောကြားခဲ့ပြီးဖြစ်ပါတယ်။အဲ့ဒီပြည်နယ်နောက်ပိုင်းရုရှားနိုင်ငံကအစ်ချက်ကိုပြေးဆွဲနေတဲ့လေကြောင်းခီစဉ်အားလုံးကိုဖျက်သိမ်းခဲ့ပြီးဖြစ်တယ်လို့ပြည